ရတော့မယ်တကြီးရဲ့တကြီးစကားပြောရစီရာအမေမီးရဲ့မှာပြောရတော့မယ်တကြီးရဲ့ကပြောကျွန်တော်တို့လေတော်မှာကျွန်တော်တို့လိုလေတော်မှာအားထားရတာကနွားကနှကောင် နွားနှကောင်ယုံမှရတာတကောင်နဲ့ယုံလို့ရမလားမပေါ့ဗျာကျွန်တော်ပြောတဲ့စကားလေးကိုစူးနားတော့ပြီးအောင်မကြီးရယ်ဝင်မပြောရနဲ့ဟုတ်ပါပြီနားတော့ပြီးနေစမ်းမကွာနားတော့ကျွန်တော်တို့လေသမားမအားထားရတာကနွားကနှကောင်အဲ့ဒီနွားနှကောင်ကျမရဲ့စုကျွန်တော်နွားကိုခိုးရာကြောင့်ဝယ်လိုက်ပါဘာဖြစ်တာလဲလုံးတယ်နော်ကိုယူနေပြီဘာဖြစ်လာလဲလာရှက်တော့ငါ့ကိုလူလိုပြောလွတ်ဆန်းရောက်လေလွတ်ကဲကောင်ဘာဖြစ်လာလဲငါ့ကိုမင်းလူလိုပြောစမ်းလူလိုပြောဆိုကျွန်တော်နွားလေးပျောက်သွားလို့တကြီးရဲ့အဲ့ဒါလုပ်ပြီးအောင်ဗျာနွားပျောက်တယ်ဆိုမှတော့လူခိုးလို့ပေါ့ကွာအေးပေါ့ဩလူခိုးလို့ပျောက်တာပေါ့ကွာမင်းကတမျိုးအကိုကြီးကလည်းလူခိုးတာတော့ဟုတ်ပြီဘယ်ဘက်ကိုခိုးသွားတယ်ချီရခမ်းမယ်ကိုကြီးကမင်းကဘာလုပ်တယ်လို့လဲကျွန်တော်လုပ်ပြမယ်ကိုကြီးကြည့်ဟေးကောင်မင်းကလုံးပြီးတော့မနွားဟေးကောင်လက်ကောချီရောညင်နေသားကွာဒီမှာပါစားပါပိတ်ဟေးမင်းတို့ဖြစ်တဲ့ကိစ္စကိုငါတောင်းပေးမယ်ငါဖြေရှင်းပေးမယ်ကွာတကြီးဒီကောင်မလေးတခိုးလေးအဲ့လောက်ပေါ်တာလေရွာရဲ့အုပ်ချုပ်သူရဲ့တောင်းဝင်များရှိမလားလို့ဟဲ့မင်းလူကိုစောင်းတယ်ချိတ်တယ်လို့မပြောနဲ့ဒီကိစ္စတွေအားလုံးငါတောင်းဖြေရှင်းပေးမယ်လို့ပြောပြီးသားလေကွာဩတကြီးကတာဝန်ယူပြီးဖြေရှင်းပေးမယ်ဆိုတော့နွားဖို့ပြန်ရောပါလားဟာနွားဖို့ရောငါနွားတခိုးလားကွာအဲ့တော့မသိဘူးဇရွေးကတော့တကြီးပဲရောက်သွားတယ်ဟဲ့ခင်ဗျာဟမ်မင်းလောက်တာလည်းငါ့ကိုမှနွားတကုတ်ဆွဆွဲနေဟုတ်ကျွန်တော်ခေါ်တော့ဘာမှမပြောနဲ့ခေါ်ပါလားအေးဒီကိစ္စကိုငါကိုယ်တိုင်တာဝန်ယူပြီးဖြေရှင်းပေးမယ်။နောင်ကိုတို့ရမှာဒါမျိုးမဖြစ်ရ